皆さんこんにちは。マルジャパニーズラングエスナーへマル先生がピッパーへ。マシロ君、今は、この N5 へ GFPT 美国語をピッピャーピッドもピッパーへ。そろそろ、今は、ナタウン、サンネへ美国語にとくピッタへ、アリウピッピャーもピッパーへ。好比说你是先把我的先把别的系列把这个美国航不露不露美国梦的不露不露系列那别的不露不露系列不露 PM 的时候就变成了不用的系列还有一些机制进来。好比呢所以我比多严重的嘛那里的前面变不用的 vocabulary 摆哪里 vocabulary 摆哪里嘛那是哪里的哪里 grammar 摆哪里 grammar 那里的那库帮我那库帮我明年哪里哪里变哪里 listening 要明天东西下面第六名的也是古老在哪里吗就 vocabulary 白毛那里你也把它马走你说哪里呢 vocabulary 白毛也能先加比到马匹白的好比呢也能我是第二六点比他们大力那么长的嘛过过也得好老的楼水间的你们本来的嘛不如你来说了我的比如几比较变比较先来变比较点嘛切楼来的不比较先比没的好的而且不比较的压没路三十一天嘛嘞，所以比如说你嘛，积极啊，你嘛，你都看几版啦，对吧？第八个版啦，一版嘛，莫奈里没有版嘞，你都看几版啦，看几样那版嘛，我比你八个讲那版啦。你都对嘛？你嘛，对比他嘞 value 值嘛，莫奈一起，莫奈一起嘛，所以呢，那你拿口头吧，哇，那你拿口头吧，就是面对他嘞口头吧，哪里的呗，哪里的。哎，哪里的哇嘞？你嘛，所以呢，ひらがなでどう書きますか？ひらがなね、所以どう書きますか？不如言いまれ。所以一、二、三、四から一番いいものを一つ選んでください。でね、どれがね、高速的库呢？一番いいもの，所以高速哈嘞，我嘞的库预备吧。所以嘛，都要 rarely 比他嘞 ，rare 说 examinely 比他嘞 ，examin 啊，你嘛看你的龙比他啊，不喏？那那你去哪？哎个？那嘛说阿里嘛，只看你阿地吧，那高楼你把老地没听嘛嘞 ？OK， 喏 ，OK， 看你嘛都要 now 嘞 ，OK，OK 那是比较犀利喏。所以 OK 那，哎个阿里阿里嘛说为嘛阿里阿皮阿你嘛地皮的说，皮拉萨嘛个，美丽的罗里切皮阿，皮拉萨个好些嘛皮阿喂喏，第六帮在里西巴嘞，阿拉嘛你嘛地嘛嘞，所以莫那一些你嘛地嘛，第六罗里拉皮切皮阿嘛没，第六罗里里切阿没话，好不呢？好比如说，那些酷啥没？对啊，怎么呢？我那一些刚才那比他那边嘛 ，ready 都不比他，那一龙啊，怕啥没龙？那么这个啥比？把路来说 ，exam 啊 ，ready 酷刚才都表达的还怕不前面些个前面些前面些个过的啥个嘛？理解比他的呢？说这个呢啥比？第一部面呢，我打牌来说，当地比他的呢？说这个呢啥比？他的基本呢，老少的成功的，好比呢？是啊，那么这那那你的？デパートに買い物に行きました。そう、デパートもあれ買い物に行きました。そう、セイウェブとあげで、みたいな感じで、先週は、先週でまじで、先週。でもサロンレディアで、カセセレディビタ、メシマロミア。那是冇当的多啦，过我打地三修呗，但咩过哦，对嘛，打嘞，那么这手比较偏来了没有？你下几吧？是咯，偏蛮硬，那么你偏来没？那三修，哎，一般讲得把都抓个，比如得去检查北京那个，只看有过的嘛，三修蛮低，那个什么分的？什么分来说的？前四片的话，真的还得不比剩下这些，你看下 D B 大呗，还是我们了三修嘛，这打出来，好的嘛。还没得休假了嘞，打卡了假了的嘛？第六门沙龙，那边的沙龙几来没嘛？空班咯嘞，对嘛？所以，那你再说，那龙戏的啦，阿杜也，有戏咯，说那龙戏。说第六门那龙戏的，有啥来着咯？嘛他们讲，阿达有戏咯呗，就有戏咯，带皮来了没啊？那那阿达叫咯，特地查过的嘛？沙白里拍皮叫嘛，就把我表现拿来说你戏。阿里面里头戏的嘞，他们看你啊，咯也麻烦的嘛？你看你们那两个大把来说，第一带皮带皮了。全部比谁撇的？那个乌克兰马尔维的马尼叫了，那那家没呢？家来钱嘛，不比较钱比别样了嘛？是这样，空白那的嘛，那你的对的。我说，三部戏嘛，顶啊什么空白梦高寒高寒呢？高他们傻逼闹嘛，好点嘛？他们傻逼闹嘛？咱晓得说，你都表现啊？说他们傻逼闹个，
ဥရှိတော့နဲ့သူကနှစ်မျိုးရှိတယ်နော်အာတူနဲ့နှစ်မျိုးရှိတယ်ဆိုဥရှိတော့ကရွေးလို့မရဥရှိတော့ဆိုတာကိုယ့်ရဲ့ကြောဘက်ကြောဘက်နော်အဲ့ဆိုတော့ကောဟန်တော့ကြောဘက်မှာဆိုတော့ထည့်လို့မရဘူးကောဟန်စားပြီးနောက်ဆိုရဲအာတူလေးထည့်ပြန်ကောဟန်တော့အာတူတဲ့ဘတ်တန်လည်းရှိရလို့နော်ဆိုတော့အဲ့ဒါလေးဖြေရမယ်ဒီလိုတော့ရှိရနောက်ခုတမယ်နံပါတ်3မိုးဣရှိတို့နန္နီတက်ခူရာဆိုင်နောက်တစ်ချိန်တော့ဒါလုပ်ပြီးပါမိုးဣရှိတို့ဟုတ်ပါတယ်ဣတက်ခူရာဆိုင်နောက်တစ်ချိန်တော့ပြောပြပေးပါအဲ့လေပြည့်ပြည့်ရလေနောက်ဆက်တော့ခန်းကြီးမသိဘူးပဲထားလိုက်ခန်းကြီးမသိဘူးဆောနာကဒီလိုမျိုးခန်းကြီးမသိဘူးဒီကညက်ဘာမှမသိဒီကညက်ဘာမှမသိအဲ့ဆိုရင်မရှိစာကြောင်းဖတ်ကြည့်လိုက်စာကြောင်းဖတ်ကြည့်လိုက်ပြီးတော့အောက်ကတခုချင်းစီလိုက်တိုက်ကံကောင်းရင်တော့မှန်မှာပေါ့လေနော်ခွန်အဲကောဟန်တော့နန်းနန်းနေတဲ့စမ်းပွဲရှိမှာကောဟန်လောက်ပြီးနောက်မှာအဲကောဟန်ထမင်းစားတဲ့ပြီးရောက်ခဲ့တယ်ဆိုပါရှိထည့်ကြည့်လိုက်လို့နော်ကောဟန်တော့ဆုငိစခိဆုငိဆုငိတဲ့ဆုငိတဲ့ဆိုတော့ဆုငိရနောက်ဒါပေမဲ့ဆုငိရကြအဲ့လိုမျိုးသုံးလို့မရဘူးလေခမင်းစားပြီးနောက်ဆိုပြီးသုံးလို့မရဘူးဆုငိဆိုတာတင်တော့ဒီယထာလာတယ်ဒီယထာပြီးနောက်မှာနောက်ယထာအဲ့လိုမျိုးလောက်သွားတာလေဒီကောဟန်တော့ဆုငိလို့သုံးလို့မရဆိုတော့အဲ့လိုမျိုးလေးတည်ရင်တော့ဒါလေးအမှားထည့်မှာနော်ပြီးနောက်ကဥရှိတော့ဥရှိတော့ကလည်းတည်တည်တိုင်းပဲကောဟန်နဲ့အနောက်မှာကြောဘက်တွေပါသုံးလို့မရမှခမင်းမစားခင်မှာလမ်းလျှောက်မယ်အဲ့ဒါလည်းဖြစ်တော့ဖြစ်နိုင်ပါလားခမင်းမစားခင်လမ်းလျှောက်အဘိဖြစ်တော့ဖြစ်နိုင်တယ်ဆက်ပြီးတော့ကြည့်အောင်ကိုဟန်တော့သမင်းစားပြီးမှလမ်းလျှောက်ဆိုတော့နောက်ဆက်တော့အတူလေးကိုပြီးအစီအပြေအောင်ဆိုတော့အတူလေးထည့်လိုက်ကံကောင်းရင်တော့အဲ့လိုလေးထည့်ကြည့်ပြီးတော့ခန်းကြီးမသိပေမဲ့ထည့်ကြည့်ပြီးတော့လှုပ်လိုက်ရင်မှန်တယ်ကြီးရှိတာပေါ့လေနော်50 50လောက်တော့မှန်တယ်ကြီးရှိမယ်လို့တော့ထင်တာပဲဒီမှာဆိုလဲကြည့်ကြည့်လိုက်မိုးအချီတို့နောက်တစ်ချိန်လောက်အစ်တဲခူတာဆိုင်ဟုတ်ပြီအစ်တဲဆိုတော့မသိဘူးဆက်ပြီးဖတ်ကြအစ်တဲနောက်တစ်ချိန်လောက်ပြောပြပေးပါဒါဖြစ်နိုင်တယ်ဟုတ်ပြီ option တစ်ခုထားလိုက်မယ်မိုးအချီတို့ခီးတဲခူတာဆိုင်နောက်တစ်ချိန်လောက်လာပေးပါဒီနောက်တစ်ချိန်တော့လာပြီးပါအင်းဒါလည်းဖြစ်တော့ဖြစ်နိုင်ပါလေဒါပေမဲ့သားကြီးတော့တဘာဝမကြောက်ဘူးလေဟုတ်တယ်မလားအဲ့လိုမရှိဘူးလေမမိုးချီတော့ဟုတ်ပြီထောင်းမန်နန်ရေးပဲထောင်း second option ပေါ့လေနော်ဟုတ်ပြီနောက်ကမိုးချီတော့မတ်တက်ခူလာကစောင့်ပေးပါကဒါရဲ့နောက်တစ်ချိန်စောင့်ပေးပါရမဖြစ်နိုင်တော့မိုးချီတော့တက်တက်ခူလာနောက်တစ်ချိန်ထပေးပါအဲ့ဒါလည်းမဖြစ်နိုင်ဘူးအကောင်းဆုံးဖြေရမှာဖြစ်မယ် it တက်ခူလာဆိုင်ဒါအဲ့လိုမျိုးလေးရွေးနိုင်တော့ခန်းကြီးမတိလည်းပဲမန်နန်ချီရှိပါလေဒါကတော့ကိုယ့်ရဲ့ကိုအသွေးခေါ်နဲ့ကိုရဲ့ idea တွေနဲ့လောက်ရမှာပေါ့လေနော်ဆိုတော့ကြည့်ကြအောင်အကောင်းဆုံးကတော့စာရတာပဲကောင်းပါလေပထမကြည့်အောင်မဟုတ်ဒါဒီခန်းကြီးဆိုတန်းကြည့်ရဘာမှစဉ်းစားနေရမလို့ရမနောက်တစ်ချက်နောက်တစ်ပုတ်ဆက်သွားအဲ့လိုလေးဒါလောက်လိုက်တော့အချိန်တက်တာဟုတ်ပြီနော်ဒါပေမဲ့တေးချခြင်းတော့ဖတ်လိုက်တေးချခြင်းတော့ဖတ်လိုက်ဟုတ်ပြီနော်စမ်းစေးပြပြလို့မလွားရဲပါရှင်ရှင်အဲ့ကြောင်ခြေကားခုနိယာမကအာရီမှာအနီးနားမှာတောင်ရှိတယ်ယာမခန်းကြီးပါပြီးနောက်တစ်ခုကဒီမှာဆိုရင်ကိုနိုဟိုတယ်ဝယာမကနာနာဒီတက်စ်ဤတက်စ်ဆိုတော့ဒီဟိုတယ်ကားတဲ့စမဇန်ယာမမို့ဟေရဆိုတာအခန်းဒီဟိုတယ်ကအခန်းနေရာပါဖြစ်မှာဒါဆိုရင်အိုးဤညားတာဒီမှာတလေးဒါတမလားတလေးနှလုံးထက်ရဲ့အိုးဤလို့မှတ်တာညားတယ်ဆိုမှတ်တာအိုးဤအခန်းကညားတယ်ဟုတ်ပြီနောက်တစ်ခုနံပါတ်6တိုမိုရာချီတိုအီရှော်နီနာနာနီနီအီကီမတ်စ်တငယ်ချင်းနဲ့တူတူပဲသွားတာလေဒီမှာဆိုရင်ကာကိုတဲ့ကာကိုကမဟုတ်ဘူးလေပြင်ကကာအိုဒါလည်းမဟုတ်သေးဒါလည်းမရှိနောက်ကဒီမှာကာကိုလေကြောင်းသွားတယ်နော်ကာကိုပါကျန်တဲ့စလုံးတွေများစွာကြည့်ကြည့်လိုက်ဒီမှာဆိုရင်ဒီခန်းကြီးမတည်ဘူးဆိုတော့ဒီစလုံးတွေကဘာမှအတိတ်ပဲရှိတာပေါ့ဆိုတော့အတိတ်ပဲရှိတဲ့ဟာလေးကောက်ယူလိုက်အမှန်လည်းရှိတာပဲဟုတ်ပြီနောက်ခုနံပါတ်ခေါ်ဟုတ်ပြီနော်ဟုတ်ပြီဇက်တိုင်ပဲပြောသွားလိုက်တော့MBSO ကနာနာနီအာရီမတ်စ် MBSO ဒီမှာဆိုရင်အဲ့ဒါဗာခန်းကြီးတွေလေနောက်ကစာအုပ်ခန်းကြီးခွန်းဒါပေမဲ့ဒီနေရာမှာတော့ခဲတန်ဆိုတော့ဒါကတစ်ချောင်းနဲ့ရည်တက်တဲ့ဟာမျိုးနဲ့သွားရမယ်ခြေကဒါ6ခန်းကြီးပါဆိုတော့ဒါကိုဘယ်လိုဖတ်မလဲဆိုတော့လော့ပွန်ဆိုတော့ရုံမှန်ဖြစ်လိမ့်မယ်အဲ့မှာလေလော့ခုမှရေတက်ပွန်ရေတက်နီးတွေမတင်လဲတိုင်းပတ်အောင်ဒီမှာဆိုရင်လော့ခုပွန်နဲ့လော့ခုပွန်နဲ့လော့ပွန်နဲ့တကယ်ဆိုရင်လော့ပွန်ပါဟုတ်ပြီနော်ရေတပ်ပေါ်ရေတနီတွေလည်းရှိပါတယ်ဟုတ်ပြီနောက်ခုနံပါတ်၈ကဒီမှာဆိုရင်ခိုနိုနန်းနန်နီဝါအီကူရာဒက်စ်ကဘလောက်လဲဆိုဒီကောင်လေးကဒီမှာဆိုရင်အာတာရာရှိခန်းကြီးလေးရဲ့ခိခုနားထောင်နေဆိုရခန်းကြီးလေးရဲ့ပါဒါကိုရှင်ဘုံလို့ဖတ်ပါမယ်ရှင်ဘုံအတိတ်တွေနားထောင်ရတာလေအတိတ်တွေနားထောင်ရပါလေရှင်ဘုံပေါ့သတင်းစာညစာကဘလောက်လဲနောက်ခုတမယ်ခိုနိုခါမဲတာဝါနန်းနန်နီဒက်စ်ဒီကင်မရာကဒီလိုဖြစ်တယ်ဒီမှာဒီခန်းကြီးရာဆွေးပါဈေးချိုတယ်ရာဆွေးဒီကင်မရာကရာဆွေးဈေးချိုပါတယ်ဒီခန်းကြီးလေးဘယ်လိုမှတ်မယ်တိလားဒီမှာဆိုရင်ဒါကအမိုးလေးန
ားလဲလားဒါတွေကအမိုးကြီးအောက်ကဒီမှာဒီခန်းကြီးကအောနာခန်းကြီးပါမိန်ကလေးခန်းကြီးအမိုးအောင်မှာကောင်မလေးရှိရဲဆိုသူရဲ့အသေးပြတော့လုံကြုံတယ်သူကနှစ်မျိုးရှိရဟိုအန်ဆန်လုံကြုံတယ်ဆိုရဲ့အသေးပြရရဆွေစည်းချိုရဲဆိုရဲ့အသေးပြပြောရဲနှစ်မျိုးမှတ်ထားတယ်သူကအန်ဆန်အသေးပြတယ်ဆိုတာအမိုးအောင်မှာကောင်မလေးရှိတော့ဒါကလုံကြုံတယ်ဆိုရဲ့အသေးပြရဆွေနဲ့မှတ်ရင်လည်းဟိုကောင်းတော့မကောင်းပါဒီကောင်မလေးဟာစည်းချိုရဲဆိုပြီးတော့တပည့်တယောက်ပြောဘူးရဲ့ကျွန်တော်မှတ်ထားတယ်ရန်အစဉ်ပြေကောင်မလေးဟာစည်းချိုရဲဟာယဘီစမစက်ဟောဒီနောက်ကဂျူပန်ဂျူပန်ကဒီမှာဆိုရင်အဲဒီမှာဆိုကာဆာဟောနာနာနီနီအဲဒီမှာဆိုအာရီမှာရှိတယ်ဒီမှာရှိတယ်ဆက်ဒီမှာဒါကဗာခိုင်းကြီးလဲဆိုတော့ဆိုတိုပါအပြင်မှာရှိတယ်ဆိုတိုနောက်ကဒီမှာတိုပုံစံလေးပါတယ်တိုပုံစံလေးပါအဲ့လိုလေးလဲမှတ်ပေါ့လေနော်အရှိကအဲတာလာတာနဲ့တူရေနော်တာရဲ့တူရဲ့လေးမှတ်ဆိုတိုအပြင်ဟောဒီနောက်ခုတာမယ်အောက်ကဟာလေးကဗာလဲဆိုတော့မရှိတော့ကဗာလဲဆိုတော့ဒီမှာဆဲပုတ်ပြီးသွားတော့အဲ့ဒါကအကောင်လုံးမှန်ဆဲမှန်ရလိမ့်မယ်ပြင်တော့ဒီကောင်လည်းခန်းကြီးပိုင်းပဲဒါပေမဲ့ဒီခန်းကြီးပိုင်းမှာတော့သူကခန်းကြီးတွေရွေးရတာဆိုတော့မင်းသားတို့ခန်းကြီးကြီးတဲ့အချိန်မှာရေးပြီးချက်တော့ရှိခဏလာပြောရေးချက်ဘာလို့ရေးချက်ခိုင်းလဲဒီမှာလုံးဝခက်စင်စင်လေးအနားကြီးပေးထားတယ်ဆိုတော့ခန်းကြီးစိတ်ပိုင်းလေးရှိအဲ့ဒါလေးနဲ့လည်းကြည့်အဲ့လိုမျိုးပြောရလေနော်ဆိုတော့မကြည့်အောင်ခက်စက်အဲဒီမှာမွန်နိုင်းနီပေါ့နော်မွန်နိုင်းနီရဲ့စက်တစ်ကကြည့်အောင်ခက်စဒီမနက်မှာတဲ့ရှာဝါ ఓ အာဘီမရှိတာဒီမနက်မှာရှာဝါရေချိုးခဲ့တယ်ရှာဝါဒီမှာလေ तू ကဒီနံပါတ်7ကပုံစာကအမြဲတမ်းခဏခဏပါလေးရှိတယ်ဟို तू ကခါတာခဏပေးဟီရာခဏပေးတာလေခါတာခဏနဲ့ရှာပြရမှာဒါဆိုရင်ဒါအလကားပေးတဲ့ဟာမျိုးအဲ့အလကားပေးတဲ့ဟာတော့မမားစေဘူးအဲ့အလကားပေးတဲ့ဟာမမားရင်တော့ချီနေဆိုးရတယ်မဟုတ်လို့ရှာဝါကြည့်လိုက်ရှာဝါရှာဝါဝါမှာအတန်းရှိပါတယ်ဒါကဝါလာဦးလားအဲ့ဒါလေးလည်းရှိသေးရဲ့နော်ရှာဝါအဖြေကနံပါတ်1ပဲဖြစ်လိမ့်မယ်ရှာဝါဒါလေးကဥလေနော်အဲ့လေးကဥဒါဝါရှာဝါမဆိုရင်ရှိမကြည့်ရတာစရှိနဲ့စနဲ့ကောမြန်ဆန်လည်းလွဲအဲ꽌ကြရဲ့လားအရင်တစ်ခေါက်ပြန်ပြောမယ်ရှိဆိုရင်ဘေးလေးကနေညီပြရတယ်ဒီဘက်ဘေးလေးကနေညီပြရတယ်စဆိုရင်အပေါ်ကနေညီပြရတယ်ကြည့်ကြည့်လိုက်ဒီမှာအပေါ်ညီတာနဲ့ဒီမှာဘေးညီတာနဲ့ဟုတ်ပြီနော်ရှာဝါစကတော့မားလိုက်လေနော်ဒီနှစ်ခုပယ်လိုက်တော့ဒါကဦရွှေနေဆိုဒါလည်းပယ်လိုက်တော့နောက်ခုသားမယ်ဟိုဂျူနီကပါလဲဆိုဒီမှာဆိုရင်ကိုဟီအိုနော်မီမာရှိတာကော်ဖီတောက်တယ်ကိုဟီအိုနော်မီမာရှိတာဟုတ်ပြီနော်မီမာရှိတာတောက်တယ်ဆိုတဲ့ခန်းကြီးကဘယ်ဖြစ်မလဲနီဘန်မှာကိုဟီအိုနော်မီမာရှိတာမလီတောက်တယ်ရှိကတာပဲလူခန်းကြီးရဲ့နောက်ကလေဒီအပိုင်းပါမယ်ဆိုရင်အဲ့ဒါကဟိုအိုခီခုချီဆိုတဲ့အဲသူကအထိပ္ပယ်ရတယ်တိလားအဲ့ဆိုတော့အဲကိုဟီအိုနော်မီမာစတာဆိုကော်ဖီတောက်ခဲ့တယ်ဟုတ်ပြီနော်ဒီမှာပါဇက်အပြဲကြီးဆိုပါဇက်ပြဲကြီးဆိုအထိပ္ပယ်မိရတယ်ရှိကစားတာရပါဇက်ပြဲကြီးရမှာလေအဲ့ဒါတောက်တာပဲဟုတ်ပြီနော်အဘိနာကုတာမယ်နောက်ကအတာရာရှိခူရမအိုခိုင်မစတာကာတေဝဲခဲ့တယ်ခူရမကဒီပြရလဲပြရလဲပြရလဲမနော်အခုဒါရဲမဟုတ်ဘူးဒီဒီနှစ်ခုမှာဆိုလဲဒီမှာဒီကောင်ကအလဲမှာ၃ချောင်းဖြစ်နေတယ်အဲ့ဒါမဟုတ်ဆိုင်းပဲဖြစ်လိမ့်မယ်နော်ကာအခုပြောရလေအရှိကဒီမှာဘိန်းလေးအရှိဘိန်းပြင်းဒီမှာအလဲကဘော်ဒီနောက်ကဘိန်းပြင်းဒီမှာအလဲကနေဝင်ရိုးတစ်ခုရှိဒါကာပဲအဲ့လိုမဲ့နော်နောက်ခုကမယ်ဂျူယွန်ကဒီမှာဆိုရင်အဲရခုအန်ရန်တထောင်ဟိုတင်လာစာမဖတ်ကြည့်အောင်ပါဒီမှာခူရူမဆိုခူရူမသွားရေနော်မီမရှိတိုင်းနော်သွားရေလို့လည်းရတာပဲနောက်ဆိုရန်တထောင်အန်ခန်းကြီးဟုတ်ပြီဝါရှိဖတ်ပြမယ်နော်ဝါရှိရတော့ဖတ်ပြမယ်မြန်ဆန်တို့ကတော့ဆောင်းပြောတယ်အဲ့ဒါအိုက်တန်လေးလောက်ကြည့်ချင်းအချိန်ပိုတက်တာဆိုတော့ခိုးနိုဘိုးရှိဝါရာကူအန်ဒက်စ်ဒီအုတ်ထုတ်ကရာကူအန်ရန်တထောင်ကြတယ်တဲ့ဟုတ်ပြီအန်ခန်းကြီးကဘယ်ဟာဖြစ်မလဲဒါဆိုဥချီအတွင်းခန်းကြီးဒါဆိုရင်ဒါမတင်ရသေးဘူးအန်ဖိုးမတင်ရမယ်ဒါလည်းမတင်ရသေးဘူးထင်ဟုတ်ပြီတော့ဒီခန်းကြီးပဲဖြစ်လိမ့်မယ်အန်ခန်းကြီးပါရာကူအန်ပြီးနောက်ကဂျူကော့ရှုခုတိုင်ကဟန်ဘွန်ဟိုဝါလီမရှိတာဟန်ဘွန်တဝက်ပြီးသွားခဲ့ပြီဟန်ဘွန်တဝက်ဟုတ်ပြီကြည့်အောင်ဟန်ဘွန်ဘယ်ဖြစ်မလဲဟန်ဝင်ကြီးကဒီခန်းကြီးရတာမဟုတ်တော့ဟန်ကဒီလိုမျိုးခန်းကြီးလေနော်ဒီအပိုင်းရယ်ပြင်တရားပယ်လိုက်တော့မယ်နော်ဒီအပိုင်းနှစ်မျိုးရှိနောက်ကဘွန်ကြီးဘွန်ကဒီမှာဒါကဒီမှာဒီလိုမျိုးပိုင်းလားဒီလိုမျိုးပိုင်းလားနံပါတ်၄နဲ့သွားရဟန်ဘွန်ဟန်ကတော့တဝက်ကွာတဝက်ဆိုသူကဒီလိုမျိုးလေးကနေပိုင်းတာဒါကတော့လွယ်ဘွန်ကအမိုးလေးရှိရထားပါတော့အမိုးလေးရှိအောက်ကဒီမှာဒီအပိုင်းလေးဆိုရင်လေဒါလေးမြင်လေဒါအလုံးမှတ်တာ
အိုင်ပိုင်းရဲ့ဒီမှာအပေါ်ကအမိုးနချမ်းခွဲတယ်လို့မှခိုင်းထားတယ်။မရှိတဲ့တပည့်တွေဘူးတော့လीနော်။ဆိုတော့ဒါကဘွန်ဆိုတော့တဝက်လीနော်။ဘွန်ဆိုခွဲတယ်ဆိုဝါဝါဝါခါရုတွေဝါခဲရုဆိုတဲ့အဓိပ္ပာယ်လीနော်။ဟမ်ဘွန်ကတဝက်ဒီနောက်ကဂျူကအဲပြည်နေမှာဆိုရင်ဝါတာရှိနောဥချင်းနိခီမာဆန်ကလာခီမာဆန်ကခီမတ်ကလာလေနော်လာခဲ့ပါလားဆိုတဲ့ပုံစံခီမတ်လာဒီဆိုရင်ဘယ်ခန်းကြီးဖြစ်မလဲထိတ်ဆုံးမှာပဲတန်းတွေ့တယ်ဒီမှာဒီခန်းကြီးလည်းဘယ်လိုမှတ်လဲသိလားဆန်ခန်းကြီးသိလားဆန်ဆန်ခန်းကြီးရဲ့ဒီလိုလေးရှိဆိုရယ်နော်အဲ့ဒါကိုဒီလိုလေးလာပက်ရတာဆိုရယ်မှာကြည့်ကြည့်လိုက်ဒါနော်ဆန်နေရှင်းလာမှာပေါ့လीเนาะဆန်နေရှင်းအိမ်လိုက်အိမ်လေလာမှာပေါ့တဲ့စားလို့ရရလीเนาะဟဲ့ပြီအဲ့ဆိုရင်ဟဲ့ပြီနောက်တစ်ခုတာမယ်ဇက်ခွန်ဇက်ခွန်ကဘာလဲဆိုတော့ခီနိုမနေ့ကတဲ့တာနာကဆန်တို့အာယီမတ်တာမနေ့ကတာနာကဆန်နဲ့တွေ့ခဲ့တယ်ဆိုအာယီမတ်တွေ့ဒီခန်းကြီးကဘယ်ဖြစ်မလဲနံပါတ်3ပါပဲဒီကောင်ကကြည်တာလीเนาะဒီကောင်ကရေးတာဒီကောင်ကစကားပြောတာဆိုတော့နံပါတ်3ပဲဖြစ်လိမ့်မယ်နောက်ပြီးနောက်ခုနံပါတ်18 18ကနေမှာဆိုရင်အီမိုတိုတို့အိုနာဂျီဖူခုအိုခိုင်မတ်တာညီမလေးနဲ့တူညီတဲ့အင်ကြီးကိုပဲကေ။အိုနာကြီးပဲခန်းကြီးပြစ်မလဲ။အိုနာကြီးနံပါတ်1ပါအိုနာကြီးတူညီတော့။ဒါကအချင်းရေးတဲ့ကိုင်းဆိုတဲ့အသေးပဲနော်။ကိုင်းပြင်ဒီကောင်လည်းမဟုတ်။ပြင်ဒီကောင်လည်းမဟုတ်။ဖြေကရှင်နံပါတ်1ပဲဖြစ်ပါလိမ့်မယ်။ဆရာရောရှိဒီမှာပေါဝမ်းလေးနဲ့ပဲနားလိုက်တော့မယ်နော်။ရှင်မော်နိုင်းဆန်းနဲ့ယွန်းကိုတော့နောက်ဗီဒီယိုမှာပဲတင်ပြလိုက်တော့။နောက်ပြီးနော်ဒီမှာဆိုရှင်ခန်းကြီးကိုဘယ်လိုမျိုးပတ်ရမလဲဆိုတာလေးတွေပြောပြတယ်။ပြင်နောက်တစ်ခုဘယ်လိုမျိုးဖြေရမလဲဘယ်လိုမျိုးဖြေဘယ်လိုမျိုးအကောင်းဆုံးလဲဆိုတာကိုပြောပြထားတယ်ပြီးရင်ဒီကလေးကမရရင်လည်းဘယ်လိုမျိုးဖြေရမလဲဟုတ်တယ်မလားအဲ့လိုမျိုးတွေလည်းအဲပြောပြပေးထားရပါတော့ကိုရဲ့ idea ဒါကတော့ဆန်စီရဲ့ idea နောက်ဆက်လို့လည်းကိုရဲ့ idea ကိုကိုကဘယ်လိုမျိုးအကောင်းဆုံးဖြစ်မလဲဆိုတာလေးကိုကိုကတွေးကြည့်ပါဟုတ်ပြီနော်ပြီးရင်ခန်းကြီးတွေလည်းအဲ့လိုမျိုးနည်းနည်းမှတ်လို့လွယ်အောင်ပေါ့နော်ပြောပြထားပြီးတာလည်းရှိပါတယ်ဒီရင်ပညာဒါနာ group မှာလည်းတင်ပေးထားတာရှိတယ်အဲ့တော့ဒီကလေးမှမသိဘူးဆိုရင်မေးလို့ရပါတယ်။ဟုတ်ပြီနော်။အခုလောဆယ်တော့ဒီမှာဒီအဲ pocket file ပေါ့နော်မူဂျီကောကြီးမှာတဝက်လေးနဲ့ဖြတ်ထားပါအောင်မယ်။ဟဲ့။お疲れ様でした。また隅の動画でお会いしましょう。